ဆရာတို့ကအရင်ဗီဒီယိုမှာ condense အလွယ်လုံးကြီးပေါ့နော်ဘာရောသုံးပြီးလုပ်လဲဆိုတော့ heading level heading level လေးကိုသုံးပြီးတော့အလွယ်လုပ်တဲ့နည်းတည်သွားတယ်ပေါ့နော်ဆိုတော့ heading level သုံးပြီးအလွယ် condense အမြန်လုပ်တဲ့နည်းတည်သွားပြီဆိုရင်ဘာလုပ်မလဲဆိုတော့ဒီနေ့ကကျွန်တော်တို့ list of figure ခေါ်တာပေါ့နော် figure ပုံနေထည့်တဲ့အကြောင်းပြောမယ်ပေါ့နော်ပုံနေထည့်မဲ့အကြောင်းပြောမယ်ဆိုတော့ဆရာတို့ဘယ်လိုထည့်ကြမလဲပုံနေကိုအဲ့တော့ဥပမာပေါ့နော်ပုံနေကိုထည့်မယ်ဆိုတော့ Facebook ကတော့လူအများဆုံးသုံးပူတယ်ပေါ့နော် Facebook ဆိုတာသုံးတဲ့အချိန်မှာပုံတစ်ပုံကိုတင်ရင် caption ရေးရ caption ရေးရပေါ့နော်အဲ့ဒါလေးကိုသုံးယူပြီးတော့list of figure ပေါ့နော် figure list တွေကိုလုပ်ပြတော့မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဥပမာ list of figure ဒီ content မြင် list of figure တို့ list of table တို့ရေးတတ်ကြတယ်ပေါ့နော်အဲ့တော့တရားကို editing လုပ်လိုက်တယ်ပေါ့နော်ဆရာဥပမာထပ်ထည့်ပါတော့ကိုယ့်ရဲ့ supervisor ပြောတယ်ပေါ့နော်အဲ့တော့ခုနက chapter 1ဒီ page မှာရှိရပေါ့နော် page number တွေကနောက်ကျမှချိန်ပြီးပြောပြမယ်ခုလို့ဆိုတော့ page number တွေဒီတိုင်းလေးပဲလုပ်တာအဲ့တော့ဒီ page ကိုကျွန်တော်က page number 2ကို list of figure အရေးအတွက်ထည့်ဖို့ပေါ့နော် figure list ထည့်မယ်ပေါ့နော်အဲ့တော့အဲ့လိုကျွန်တော်ခြံထားရတယ်ပေါ့နော် figure အရေးအတွက်ထည့်ဖို့အဲ့တော့ဒါတော့ကျွန်တော်ညှိလိုက်မယ်ပေါ့နော်ဒီအားမှာဆိုရင်ဒီအောက်ကအတုံးလေးနဲ့ကန်ပြီးတော့လဲကျွန်တော်တို့ရဲ့ indentation ညှိလို့ရတယ်ပေါ့နော်အောက်ကအတုံးလေးကိုကန်ပြီးတော့ကျွန်တော်ညှိလိုက်တယ်ဥပမာဒီကြားထဲမှာကျွန်တော်ဒီ topic ကြားထဲမှာကျွန်တော်ဒီ paragraph ကြားထဲမှာကျွန်တော်ပုံတစ်ပုံထည့်လိုက်တယ်ပေါ့နော်ဥပမာ insert ပေါ့နော်ကျွန်တော်မှာပုံနေရတော့တိတ်မများပါဘူးနော်တိတ်မများတော့ကျွန်တော်လည်းအဆင်ပြေတဲ့ပုံထည့်ပြရစီပေါ့နော်တော့စေအဲ့တော့ဒါတော့အဲ့တော့ကျွန်တော်ဒါလေးဘာမှတော့မဆိုင်ဘူးပေါ့နော်ဒါ chat GPT ကိုဟာတာလောက်ထားတဲ့ဟာလေးပေါ့နော်ကျွန်တော်ထည့်လိုက်မယ်အဲ့တော့ chat ဆိုတော့ဒီပုံလေးကိုကျွန်တော်ထည့်လိုက်တယ်ထည့်လိုက်ပြီးတော့ပုံရဲ့ position လေးတွေကျွန်တော်တို့ယူလို့ရတာပေါ့နော်ပုံရဲ့ position လေးတွေလောဆယ်ကျွန်တော်ဒီမှာ left click ကိုဖြည့်ပြီးတော့ကျွန်တော်ဆွဲပြီးတော့ချိန်လို့မရဘူးဘာလဲဆိုတော့ကျွန်တော် position ကိုမပြောရတယ်အဲကျွန်တော် position ကိုပြောလိုက်မယ်ပေါ့နော်အဲ့တော့ဒီလိုမျိုးလုပ်မယ်အဲဆိုရင်ဒီနေရာမှာထည့်မယ်ပေါ့နော်ဒါကတော့ manual ချိန်တာပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာ align ဆိုတာရှိတယ်ပေါ့နော် align ကျွန်တော်တို့ align to page ပေါ့နော် align to page ကိုလုပ်ပြီးတော့ကျွန်တော်တို့က align center လို့ပြောထားလိုက်ရင်လည်းရပေါ့နော်ဒါကတော့ဒီမှာ quality ဖြစ်နေတဲ့အတွက်မမြင်လိုက်တာပေါ့နော်ဟုတ်ပြီအဲ့လိုရေးပြီးသားရင်ကျွန်တော်တို့ကဒီပုံဒီဘာပုံပါလို့ပြောကြရတယ်ပေါ့နော်အဲ့တော့ loss ဒီပုံကိုကျွန်တော်လည်းခြုံလိုက်ပါနော်ခြုံလိုက်မယ်ခြုံလိုက်ပြီးတော့ဆိုတော့ align center ကျွန်တော်လုပ်လိုက်မယ်ဟုတ်ပြီ loss ဒါဒီပုံအဲ့တော့ဒီပုံလေးကိုကျွန်တော်နည်းနည်းလေးကြွသွား border လေးပေါ့နော်ဒီ border လေးခတ်လိုက်ပါကြွလိုက်ဒါ figure ပေါ့နော်ကျွန်တော်တို့ရေး figure လို့ရေးရတယ်အဲ့တော့ဒါပုံဖြစ်သွားပြီ figure လို့ရေးရတယ်ကျွန်တော်ဒီနေရာမှာဒီ figure ဘာအတွက် figure လဲဥပမာကျွန်တော်chat GPT ကိုdating chat GPT ကိုဆရာဟုတ်ပြီနော်ကျွန်တော်ဒီကောင်ကိုကျွန်တော်ရေးရပါနော်KIDTI dating CHAT chat GPT ပေါ့နော် GPT ကိုစထားတယ်ဆိုပြီးတော့ဒီလိုရေးမှာပေါ့ဥပမာဒီကောင်ကပထမအဆုံး figure ဖြစ် figure 1ဆိုပြီးတော့ကျွန်တော်ရေးရမှာပုံမှန်ဆိုရင်တော့เนาะ figure 1က dating chat GPT ဆိုတဲ့အကြောင်းပေါ့เนาะအဲ့လိုရေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တကယ်လို့မှနောက်တဲ့ဒီပေါ်မှာတပုံထပ်ထည့်မယ်ဆိုရင်ဒီကောင် figure 2 auto ဖြစ်သွားခြင်းတာပေါ့เนาะအဲ့ဒီဥစ္စာလေးကိုလုပ်ပြမှာဖြစ်တယ်အဲ့တော့ loss ရဲ့ဒီကောင် figure 1ပေါ့เนาะ
ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်ကဒီပုံပြီးတဲ့အချိန်မှာကျွန်တော်ကဗာလဲဆိုဆွမ်းနာကျွန်တော်ပြောတယ် Facebook သုံးတဲ့လူတိုင်း caption ဆိုတဲ့အကြောင်းတည်ဒါကတော့ကိုယ်တိုင် manual တက်တာကျွန်တော်တို့ခုနလို auto ပြောင်းခြင်းနေဆိုရင်เนาะကျွန်တော်က insert caption လေးကိုသုံးပေးရမယ်အဲ့တော့ကျွန်တော် insert caption ဆို reference tab ကို click လိုက်တယ်ပြီးရင် insert caption ကိုတွားလိုက်တယ်ပေါ့နော်တွားလိုက်တော့ကျွန်တော်ကဒီမှာ figure 1 figure 1ဆိုပြီးပေါ်တယ်ပေါ်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုဒီမှာ kidding chat gpt ကျွန်တော်ရေးလိုက်တယ်ရေးလိုက်ပြီးတော့ဆရာဒီမှာဆိုရင်ကျွန်တော်တို့ကဒါ figure ရှိတယ် table ရှိတယ် equation ရှိတယ်ပေါ့နော်ကျွန်တော် figure ကိုရေးတယ်ပြီးရင်မှာ new level ကိုက figure မှမဟုတ်တခြား level တက်လို့လည်းရတယ်ပေါ့နော် law 0 figure လို့ figure 1လို့တက်တယ်ပေါ့နော်အဲ့တော့ numbering ကဘယ်လို number နဲ့တွားမှာအောင်ဒီလို number နဲ့တွားမှာလားကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ figure 1လို့တွားမယ်ပေါ့နော် figure level နဲ့တွားမယ်ဆိုတော့ကျွန်တော်အဲ့ဒါလေးကို okay နှိပ်လိုက်အဲ့တော့ဒီမှာဆိုရင်ဒါက manual တက်တာဒါကျွန်တော်တို့က insert caption ဆိုရဲဒီ reference tab နဲ့ဒီ caption လေးကိုသုံးပြီးတက်တယ်တက်ပြီးတော့ကျွန်တော်ဒီကောင်းရဲ့ font size လေးကိုကျွန်တော်တို့ပြင်လို့ရပါတယ်เนาะ home tab ထဲမှာသွားပြီးတော့ကျွန်တော်ပြင်လိုက်မယ်ဥပမာ tiny roman ဥပမာကျွန်တော်တွဲနဲ့ကျွန်တော်ပြမယ်ပြီးတော့ကျွန်တော်အလဲကိုပို့လိုက်တယ်ဒါက manual ရိုက်ထားတာပေါ့เนาะအဲ့တော့ manual ကိုကျွန်တော်တွဲနဲ့ပြီးတော့အလဲပို့တာဒါ manual ရိုက်ထားတာဒါကကျွန်တော် caption ကိုသုံးထားတာဟုတ်ပြီနော်အဲ့ဒီမှာကျွန်တော်ကဒါဒီ post ဒီနေရာမှာမထည့်တော့ဘဲနဲ့ကျွန်တော်ဒီ editing လုပ်လိုက်တယ်ပေါ့နော်ဆရာ edit လုပ်ပါလို့ပြောတဲ့အချိန်မှာကျွန်တော်ဒီဟာလေးကိုထည့်လိုက်မယ်ဥပမာဒီပုံမှာကျွန်တော်ယူသုံးဝင်ပေးပါနော် control C ပေါ့နော်ကျွန်တော် control V လေးကျွန်တော်နှိပ်လိုက်ပြီနှိပ်လိုက်တဲ့အချိန်မှာကျွန်တော်ခုနဒီပုံလေးပဲကျွန်တော်ယူသုံးလိုက်တယ်တဘောကဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီပုံယူသုံးလိုက်တယ်ဒီပုံကိုကျွန်တော်နောက်တစ် page မှာထည့်လိုက်မယ်ဒါကတော့ကျွန်တော်ကတန်းရိုက်ထားတာဖြစ်လေဒါကတော့ရတယ်နော်ကျွန်တော်ဒီတိုင်းလေးထည့်လိုက်တယ်ပေါ့နော်အဲ့တော့နောက်တစ်ပုံကဒီမှာဝင်သွားတယ်ပေါ့နော်နောက်တစ်ပုံဝင်သွားတဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆိုတော့အဲ့နောက်တစ်ပုံမှာကျွန်တော် caption ထည့်ရမှာဟုတ်အဲ့တော့ကျွန်တော် caption ထည့်မယ်ကျွန်တော်ကာစာပေါ်ရောက်နေတယ်ဆိုတော့ကာစာအောက်ကိုခေါ်လိုက်မယ်အဲ့တော့ကျွန်တော် manual ထည့်မယ်ဆိုရင်ဒီကောင်လည်းမှာဒါတော့ကျွန်တော်နည်းနည်းပြောင်းလိုက်မယ်ပေါ့နော်ဘာပြောင်းလိုက်မလဲဆိုတော့ဒီကတော့ teasing chat gpt ပေါ့နော် teasing နဲ့ kidding နဲ့ပေါ့နော် chat gpt လို့ကျွန်တော်ပြောင်းလိုက်တယ်အဲ့တော့ဒီကောင်ကကျွန်တော်ခုမှစထည့်တယ်ဆိုပုံစံပေါ့နော်ပရမကောင်ကကျွန်တော်ထည့်ပြီးသားဟာ figure 1လို့သာပြောတာတကယ်ကျွန်တော်ခုမှစထည့်တာဆိုတော့ဒီကောင်က figure 1ဖြစ်ရမှာပေါ့နော်အဲ့တော့ဒါ manual ကျွန်တော်ထည့်လိုက်ပြီပေါ့နော် figure 1ဆိုပြီးတော့ figure 1ဆိုပြီးတော့ထည့်အဲ့ဒါ manual ထည့်တာပေါ့နော်အဲ့တော့ကျွန်တော်တို့ကမဟုတ်ဘူး insert caption ပုံပြီး auto လုပ်ကြည့်မယ်အဲ့တော့ကျွန်တော် reference tag ကိုသွားရတယ်ဒီမှာ insert caption ဆိုပြီးကျွန်တော်ယူလိုက်တယ်ပြီးရင်ဒီမှာ figure 1လို့သူပေးထားတယ်အဲ့ချိန်မှာကျွန်တော်ဗာလဲတရားကိုရေးလိုက်မယ် teasing chat gpt ဟုတ်ပြီနော်အဲ့တော့ဆွမ်းနာရောက kidding chat gpt က figure 1ဖြစ်ပြီးအခုကျတော့သူ auto ပေးထားတဲ့ဟာက teasing chat gpt က1အဲ့တော့ကျွန်တော်ရေးကြည့်လိုက်ပေါ့နော်ရေးကြည့်ပြီးတော့ကျွန်တော် okay လုပ်လိုက်မယ်ထုံးစံအတိုင်းပဲကျွန်တော် format painter လေးကိုကျွန်တော် format painter သုံးနည်းကျွန်တော်ပြမယ်เนาะဒီ format ကိုကျွန်တော်ဒီ format လေးအတိုင်းဖြစ်ချင်တယ်ဆိုပြီးတော့ကျွန်တော်တင်ပြောလိုက်မယ်ဟုတ်ပြီเนาะ format painter လေးကိုကျွန်တော် click လုပ်လိုက်ပြီဆို format လေးကိုယူလာတယ်ပေါ့เนาะပြီးရင်ဒီ format လေးလည်းအဲ့ဒီ format လေးအတိုင်းပဲဖြစ်ချင်တယ်လို့ကျွန်တော်ပြောလိုက်တာပေါ့အဲ့တော့ကျွန်တော်အခုလုပ်လိုက်တဲ့ဟာကိုတတိထားမိတဲ့လို့ရှိမယ်ဒီမှာကျွန်တော် manual ရိုက်တာ figure 1ဒီမှာ auto ကလည်း figure 1ပေးတယ်ပထမဦးဆုံးတွေ့တဲ့ပုံဆိုတာကိုသူသိတယ် level ပထမဦးဆုံးတက်တဲ့ level ဖြစ်နေတယ်သူရဲ့ arrangement အရာဟုတ်ပြီအဲ့တော့ကျွန်တော်အောက်ကြည့်လိုက်မယ်ခုနကတော့ကျွန်တော် figure 1လို့တက်ခဲ့တဲ့ဟာ automatic figure 2လို့ဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့ကခုနလိုဒီကိစ္စလိုမျိုးပေါ့နော်ကိုယ့်ရဲ့ thesis ထဲမှာ editing တွေထပ်လုပ်တယ်ဆိုရင်ဒီဥစ္စာက figure 1ဖြစ်သွားမလား2ဖြစ်သွားမလားဆိုတဲ့ case ကိုစဉ်းစားစရာမလိုပါနဲ့ကျွန်တော်တို့ reference
တရားနေပြီးတော့ insert caption လေးကိုတုံးခြင်းအပြင် automatically change ပေးရပေါ့နော်အဲ့တော့ကျွန်တော်ကတကယ်လို့မှနောက်ထပ်တပုံဒီကြားထဲမှာထည့်ခဲ့မယ်ပေါ့နော်ဒီကြားထဲမှာတပုံထည့်ခဲ့မယ် control C ပေါ့နော်ဒီဟာလေးကိုပဲကျွန်တော်ထည့်ပြရစီပေါ့နော် control V အဲ့တော့ကျွန်တော်ဒီမှာတပုံထည့်လိုက်တယ်ထည့်လိုက်တဲ့အချိန်မှာဥမာဒီပုံလေးတော့နည်းနည်းခြုံခွင့်ပေးပေါ့နော်အဲ့တော့ထည့်လိုက်တယ်ထည့်လိုက်ပြီးအချိန်မှာကျွန်တော်ဘာလုပ်လဲဆိုတော့ဥမာကျွန်တော် center ဒီ center ပို့ပေါ့နော်ပို့ပြီးတော့ကျွန်တော် caption ရေးရမှာပေါ့နော်အဲ့ဆို manual ရေးမယ်ဆိုရင်ဒီကောင်ကကျွန်တော်တို့ဒါတိနေလို့ do ပေါ့နော်အဲ့ဆိုမတိဘူးဆိုရင်လည်းကျွန်တော်တို့က auto ဒီမှာ reference ဒီမှာ insert caption ဒီကတော့ကျွန်တော် manual ရေးမပြတော့ဘူးเนาะ insert caption လေးကိုကျွန်တော်ရေးတယ်ဒီမှာ figure ဆို figure 2အနေနဲ့ထည့်ပြီးတယ်သူကဘာလို့လဲဆိုခုန2ရဲ့ကြားထဲဝင်လာတဲ့အတွက်အစင်လိုက် figure 2ဖြစ်သွားပြီးတော့ကျွန်တော်အခုဥပမာဒါဆိုရင် edit ဘာလဲဆိုတာဘာဆို niche ပေါ့เนาะ so between ပေါ့เนาะ between လို့ပဲရေးပြရတယ် between 1 and 2ပေါ့နော်1 and 2ကြာဝင်လာတဲ့ figure ပေါ့နော်အဲ့တော့ဆရာကျွန်တော်ဒီတိုင်းလေးကိုရေးလိုက်တယ်နော်ရေးလိုက်တော့ဒီကောင်ကိုကျွန်တော် format painter လေးပြန်သုံးမယ်ဒီ format လေးတိုင်းဖြစ်နေလဲဆိုတော့ select ပေးတယ်ပြင် home ကိုသွားတယ် format painter ယူတယ်အဲ့ဒီ format အတိုင်း font size ကလည်းအဲ့တိုင်းလိုချင်တယ်ပေါ့နော်အဲ့လိုပေးလိုက်တော့ဒီမှာဆိုရင် figure 1ဖြစ်ပြီးတော့ဒီမှာ2ဖြစ်သွားတယ် between 1 and 2ကအဲ့တော့ကျွန်တော်တို့က2ကဘာဖြစ်သွားလဲ3ဖြစ်သွားတယ်so automatically change ပေးရဟုတ်ပြီအဲ့ဒါတင်မဲလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့ကတခြားကျွန်တော်ခုန list of table ဆိုတာကိုလည်းအလွယ်တကူအသုံးပြုလို့ရတယ်အဲ့တော့ကျွန်တော် list of table ကိုအသုံးပြုပြမယ်ပေါ့နော်ဆို reference ကိုတွားမယ်အဲ့မှာဆိုရင် insert table of figure ပေါ့နော်ကျွန်တော်တို့က table of figure ရဲ့ table ကိုထည့်မယ်ခုနကတော့ကျွန်တော် insert table of figure မှာကျွန်တော်တို့ tab leader ရှိတယ်ခုကြိုက်တဲ့ tab leader ကိုသုံးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကြိုက်တဲ့ tab leader သုံးလို့ရပါတယ်အဲ့တော့ကျွန်တော် law စေတော့ဒါလေးပဲသုံးမယ်ပေါ့နော်လွယ်လေးပဲပေါ့နော်ပြီးရင် caption ကဘာလဲဆို figure ဖြစ်ဖို့လိုရကျွန်တော်တို့ကဒါမှ figure ကိုသူသွားလုပ်ပေးမယ်ဟုတ်ပြီနော်အဲ့တော့ channel ရတော့ပုံမှန်သုံးလိုက်လို့ရပါတယ်နော်အဲ့တော့ show page number တွေပါပြချင်တယ်ဆိုတော့တခြားကိစ္စတွေကတော့ကိုတိုင်းထပ်ပြီးတော့လေ့လာလို့ရပါတယ်နော်ဒါလေးကတော့သဘောတရားလေးပါ okay လို့ကျွန်တော်နှိပ်ပြလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်ခေါင်းစဉ်လေးတက်ဖို့ပဲလိုတယ်ဘာခေါင်းစဉ်လဲဆိုတော့ကျွန်တော်တို့ကဆိုတော့ list of table ဆိုတဲ့ခေါင်းစဉ်လေးကိုကျွန်တော်တက်လိုက်မယ်ဆိုတော့ list of table ဆိုရင်ဒါကျွန်တော်ရဲ့ list တွေကိုရပြီဟုတ်ပြီအဲ့တော့ဒီဒါရင်ပဲလားဆိုတော့မဟုတ်ပါဘူးကျွန်တော်ဒီ teasing အထက်မှာကျွန်တော်ထပ်ပြီးတော့တပုံထည့်မယ်ပေါ့နော်ဥပမာကျွန်တော်ဒီနေရာမှာပဲထည့်လိုက်မယ်ပေါ့နော်ဒါတော့တကယ် teasing မှာတော့ဒီနေရာမဟုတ်ဘူးပေါ့နော်ဒါဒီနေရာလေးမှာပဲကျွန်တော်ထည့်ပြရစီအဲ့ဒါဆို control C ကျွန်တော်နှိပ်လိုက်တယ်ဒီနေရာလေးကိုကျွန်တော်ထည့်လိုက်မယ်နော် control V ဟုတ်ပြီကျွန်တော် arrangement လေးလုပ်ပြရစီအဲ့တော့ arrangement လေးကျွန်တော်လုပ်လိုက်ပြီးရင်ကျွန်တော် caption လေးထည့်မယ်အဲ့တော့ caption လက်နဲ့ရိုက်ထည့်ပါအောင်เนาะကျွန်တော်ဒီလက်နဲ့တော့ရိုက်ထည့်တာပေါ့เนาะ manual မထည့်ဘူးလို့ပြောချင်တာเนาะ reference tab ထည့် insert caption ကိုသွားမယ် figure 1ပထမအဆုံးနေရာကိုဝင်တဲ့ automatically figure 1ပြီးတယ်ဒီတကတော့ပါလဲဆိုတော့ after making ကျွန်တော် list of table list of figure ပေါ့เนาะ list of figure လုပ်ပြီးရဲ့နောက်မှာထပ်ထည့်တာเนาะအဲ့ဒီဟာလေးကိုကျွန်တော်ပြောချင်တဲ့အတွက်ဒီဟာလေးပဲခေါင်းစဉ်ရေးလိုက်ပါမယ်အဲ့တော့ format painter ကဘာလဲဒီ format လေးအတိုင်းကျွန်တော်သွားမယ်ဆိုတော့ဒီမှာ automatically 2ဖြစ်သွားတယ်ပထမ round 1က automatically 2ဖြစ်သွားတယ်အဲ့တော့ format painter လေးနဲ့ကျွန်တော်ဒီ format လေးကိုကူးလာတယ်ဆိုတဲ့သဘောပေါ့ဆိုတော့ပြီးရင်ကျွန်တော်ဒီဟာလေးကိုလုံးလိုက်တယ်အဲ့ဆိုဒီ format လေးရပါတယ်နော်အဲ့တော့ကျွန်တော်တို့ကဒီမှာတော့ edit မဖြစ်သေးဘူးအဲ့တော့ edit ဖြစ်ချင်လားဆိုတော့ကျွန်တော် reference ပြီးရင်ဗာလဲ update table ဆိုပြီးကျွန်တော်နှိပ်လိုက်မယ် entire table ဟုတ်ပြီနော်အဲ့တော့ဒီမှာ after making လေးထပ်ထွက်လာတယ်သူရဲ့ page number ဒီနေ့အပြင်ကျွန်တော်တို့ရဲ့ thesis တွေကိုလွယ်ကူဆင်ပြေသွားအောင်ရေးလို့ရတယ်အဲ့တော့ဆရာရဲ့ကျွန်တော်တို့က figure ပဲလားဆိုတော့မဟုတ်ပါဘူးเนาะဒီ insert ကိုကြည့်ခြင်းအပြင်ဆရာတို့က table လည်းသုံးလို့ရတယ်လို့ equation တွေကိုလည်းသုံးကြည့်လို့ရပါတယ်အားလုံးအဆင်ပြေမယ်လို့တော့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်လာမယ့် video သိအောင်လည်းကျွန်တော်တို့ subscribe လုပ်ထားရင်ပို့ပြီးတော့အဆင်ပြေပါတယ်